Is that dumb why? Because they don't know why. Is that dumb or bad? Dream property. I don't mean a thang down. Is that thang down why? Is that thang down why? Is that thang down 92? Is that thang down 92? Piyako, barilo. Piyako. Eh, how come? Beda sole piyame. Kala tumba. Kala tumba. Kana liba. Kana liba. เรียกว่าเนี่ยตรงมาเนี่ยบ้องเนี่ยบ้าเนี่ยนะเรียกว่าบ่เป็นบ้าออราลิกาลุคุมาอายุละออราลิกาลุคุมาอีนาปนิดาอายุละเมียออราลิกาลุคุมาอาญาอนุบ่ฮ้อ อัญญาอนุปีนาปริฏฐะอายุอเมยอะไรเป็นแท้มาผิดตรงสุอิสระดามะยุคดาเป็นมาผิดเด้อิสระดามะครับไม่ใช่อะไรอิสระดาอิสระดามันถ่านเนาะไอ้เนี่ยอิสระดาครับผิดอ่ะเอากะล่ะ อันนี้อิระดามาเล่ผิดนี่เด้อิระดามาบ่ผิดนี่เหรอใช่ครับวุฒิมาเด้อิระดามาดกาจิโลโกเล่มาดกาจิโลบ่ฮู้อะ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 อ
这个大人拿呗，后人拿去多的。这个大，买啥呢？买呀。这个大人马虎，但你要我干你的。去去呀，一呗，一来做。这个大去来要买家能见的了。你那要给你了？不给了，不给了。咱们那里，哎，一点点嘛，给骗你的 ，OK 了？不给了。嗯。一点点嘛，骗不了，一点点嘛，骗不了，马肉。哎，那里嘛，软软的呢，马家一点点。为啥把我中？为啥给你的为啥中了点了中给你的为啥也在那里五百场有我中嘛骗你五百场嘛他五百场为啥都没记得五百场也都记得五百场啊把你都给我们说这些哪个的他说的哪个是吧一种一边的有一个面的哎呀我说的不把咱骗人把骗得喽不把咱啊把握中刚啊把握中哎面子人哪里啊把握中哎呀一种马拉一边马拉哎呀你这里一种马这里好个啦，嗯，哎呀，那干么了不啦？嗯，干了干不了都，干嘛不干嘛不呀？在这个一路挂着啦，挂着不呀？哎，干干，干不住要去的喽。你这老会说五百场，不是在这么玩嘛？五百场，在那五百场。我一在那五百场哎，你买场，我一在没地人嘞，五百场老地嘞，
ဥပါဒံဖြစ်ရင်အဝိဇ္ဇာဖြစ်ပြီဥပါဒံဖြစ်လို့ရှိရင်ကံဖြစ်ပြီအဝိဇ္ဇာဆိုရင်လည်းအကြောင်းပေါ့ကံကအကျိုးကံကဟုတ်ကုသိုလ်ကံအကုသိုလ်ကံကာယကံဝစီကံမနောကံဟုတ်ကလားအဲ့ဒါမှသာဟိုဟိုကံပြောမယ်ဆိုသဟာတာကံနာနေနိကကံအဲ့လိုဖြစ်သွားကမ္မနဲ့ဘာနဲ့ဥပါနေပြနဲ့ဟာဆိုတာရယ်အဲ့ဒီဣဇ္ဇတာကိုဆိုတာမထမ်းဆိုတာကလည်းဟုတ်လားငါတူဆိုတာဘုလို့ဆိုရတော့မိစ္ဆာတရားတွေပါဗျာမဟုတ်ဘူးဒီတော့မှလည်းငါတူဆိုတာဘုလို့ဆိုတော့တော့ဘူးဥပါဒာဟုတ်လားအဲ့လိုသိမှလည်းပရိစ္ဆေသမုပ္ပါဒ်ကမှသိတယ်ဒကမာကြီးတို့ဆိုတာပရိစ္ဆေသမုပ္ပါဒ်ထဲမှာရှိတယ်အဲထိုင်တယ်ဟောဒီနာမှာခေါ်ပေါ်တယ်ရှိသေးတယ်မဟောရှင်ကတော့အဲဟောလို့ပေါ်တယ်ရှိသေးတယ်ငါတူဆိုတာဘယ်သူတော်ဘုရားအဲပရိစ္ဆေသမုပ္ပါဒ်ထဲထဲရတယ်ငါလူကဥပါဒံနဲ့မှာကာမှုပါဒံဒိဋ္ဌိပါဒံနဲ့မရှိဘူးလားရှိပါရဲ့ဗျာကာမှုပါဒံကဘယ်လိုလုံးအာယုံ၅ပါးလို့လူဖြစ်အာယုံ၅ပါးဘယ်လိုဖြစ်နေလဲလူဖြစ်နေပါဗျာအဲသူတွေဆိုပြီးဆွဲလိုက်ရင်ဘာဖြစ်မလို့ရှိပါရဲ့ဗျာအဲဥပါဒံလည်းဖြစ်တယ်ကာမှုပါဒံဖြစ်တယ်ကာမတုခန္ဓိကလူရောကလည်းဖြစ်တယ်ဘာဖြစ်သရောကာမတုခန္ဓိကဖြစ်တော့တယ်ဖြစ်ပါဗျာ။တော့ငါတူမသားဘူးဆိုတော့ဖြစ်သေးလားဖြစ်တော့ပါဗျာ။ငါတူဆိုတာဘုသူ့ခေါ်တရုံဖြစ်ပါဗျာ။ဥပါဒံဥပါဒံဆိုဘယ်ဟာရောကိရိတာဝဲ။ဒါကြောင့်ငါတူမရှိဘူးကိရိတာဝဲလို့ဆိုတယ်ညီ။ငါတူဆိုတာဘုသူ့ခေါ်တရုံဥပါဒံခေါ်တယ်။ဒကမာကြီးတို့ဥပါဒံလောက်လာတယ်ကြားကြတာပေါ့ဥပါဒံမသိရလားမသိပါဘူးဗျာငါတူတို့တော့မသိဘူးလားမသိပါဘူးဗျာငါတူတို့သာဘုရုခေါ်တယ်တော့ဥပါဒံခေါ်တယ်ဗျာကဲနိဗ္ဗာန်ရောက်ခင်လားနိဗ္ဗာန်ရောက်ပါလားဗျာဥပါဒံရှိရင်ရောက်တယ်လားမရှိမှရောက်လားဥပါဒံရောက်ပါဘူးဗျာအဲအဲ့ဒါပြီးတယ်ပေါ့ပဲဥပါဒံအခုရှိသလားမရှိပါဘူးဆိုရောက်ရောက်တော့ရှိရင်ဟောမရပါဘူးဗျာတာတမီးတွေဘာလေးတွေဘာလေးတွေပုဂ္ဂိုလ်ကိုပုဂ္ဂိုလ်ကိုစင်ပေါ်ရောက်ရင်ဘာရှိရုံဥပါဒံဥပါဒံမဟုတ်ဘူးလေမိချိုလိုက်တော့ဘာရှိသေးရုံမရှိပါဘူးဗျာပုဂ္ဂိုလ်ကိုမရှိရလားမရှိပါဘူးဗျာအဲမရှိတာအရှိတော့တာဘယ်လိုတော့ဥပါဒံဥပါဒံအဝိဇ္ဇာအဝိဇ္ဇာမရှိတာအရှိလို့တာအဝိဇ္ဇာငါတမင်ကြီးပြစ်လိုက်တာမုတ်ဆိုးကြီးကတမင်ကြီးပြစ်လိုက်တာတခါလဲမှန်တော့ဟာလို့ပဲပြစ်ရတော့ဘာချက်မှတမင်ကြီးရှိသလားမရှိပါဘူးခင်ဗျာပြစ်လိုက်တဲ့မုတ်ဆိုးရောရှိသလားမရှိပါဘူးခင်ဗျာမှန်သွားတယ်ဆိုရောရှိသလားမရှိပါဘူးခင်ဗျာမရှိတာဘာလို့တတော့ရှိတယ်ဘာအဲ့ဒါမကြည့်တော့ဝိညာဉ်ပါဘူးအဲ့လိုကိုဒီမှာအဝိဇ္ဇာမန္တလိယံကငါရှိသေးလားသူရှိသေးလားတမင်ရောရှိသေးလားပြည့်တယ်မဟုတ်ပြည့်တယ်မဟုတ်ဆိုရောရှိသေးလားမရှိပါဘူးဗျာသူမိမလို့ရောက်ကြလို့ရောရှိသေးလားမရှိပါဘူးဗျာအဲ့ဒီမရှိတဲ့စိတ်ကဘယ်လိုကြီးနေတော့ရှိပါဘူးဗျာအဲ့ဒါလို့ပါမျိုးအဲ့လိုပါမျိုးမရှိတာမြင်မှချမ်းသာကိုတွေ့မယ်မရှိတာမြင်မှချမ်းသာကိုတွေ့မယ်အဲမရှိပါဘူးဆိုဒီကကြီးတော့ဘယ်နဲ့သွားလုံတော့လုံးလို့ရသေးလားမရပါဘူးဗျာမရရင်ကံစီလေးလားမရပါဘူးဗျာအဲ့လိုပရိစ္ဆေသမုပ္ပါဒ်ကိုအဲ့လိုပြီးမှတော့ဝိညာဉ်ဉာဏ်ရုပ်တွေသွားပြီးလုံးမရသေးတယ်ခုကတော့တခါလဲဒါအဝိဇ္ဇာဆိုအဝိဇ္ဇာလဲကမ္မထမ်းရှိတယ်ကမ္မဋ္ဌာန်းဝိနည်းမုတ်သောသောဇံကမ္မဋ္ဌာန်းဝိနည်းမုတ်သောဓမ္မောနာမနတိဓမ္မောနာမနတိကမ္မဋ္ဌာန်းဝိနည်းမုတ်သောကမ္မဋ္ဌာန်းဝိနည်းမုတ်သောကမ္မထမလွတ်သောကမ္မထမလွတ်သော
်သမောနာမှာတရားမိသည်သမောနာမှာတရားမိသည်ငါသိမရှိငါသိမရှိကဲအဝိဇ္ဇာကမ္မထံမာရကမ္မထံလို့ဝိဇ္ဇာကမ္မထံဒီကမာကြီးစိတ်แท้မဖြစ်ဘူးလားဖြစ်ပါတယ်သာသမီးတွေရောငွေရဲ့ရွှေရဲ့ရောလောဘီရောတမက်တွေရောအာကစားတွေရောဘာရောဖြစ်ဖြစ်မလာဘူးလားဖြစ်ပါတယ်အဲ့ဒါဘုသူကြောင့်ဖြစ်တုံးအဝိဇ္ဇာတဏှာဥပါဒါဟုတ်ကလားမရှိတာအရှိတော့တာဘုသူတော်ဝိဇ္ဇာပါဗျာအကျွေးရနာကဘသူတော်ဘုရားလိုချင်တာကဘသူတော်ဘုရားအဲ့ဒါကြီးကိုမရှိမှမဟုတ်ဘူးလားဟုတ်ပါဘူးဘုရားမြတ်စွာဘုရားတယောက်တည်းနေသူတယောက်တည်းနေဘုရားကဘာလဲစစ်တုံးဘာဖြစ်လဲညာဖြစ်လဲဘုရားပြောတော့သူကသူပြောတာမဟုတ်ဘူးလားဟုတ်ပါဘူးအဲ့လိုတရားဆိုအဲ့ဒီလိုမဲ့စွာဘုရားလိုပုံပါကိုပြည့်လာအဲ့လိုမှသာဒကမာကြီးတို့ကြတော့အဲပြောပြောယူရတယ်ဟုတ်ကဲ့လားမှန်ပါဗျာဖြစ်တာပဲကစတော့ဣဇ္ဇတာဣဇ္ဇတာပါဗျာအဲဣဇ္ဇတာဆိုဖြစ်ရပေါ်တယ်ဣဇ္ဇတာဘာတော့ဖြစ်ရပါဗျာဖြစ်ရင်ဘယ်တဲ့မှာဖြစ်တော့ဖြစ်ရပါဗျာအဲ့ဒါကြတယ်မှာဖြစ်တာဘယ်သူတော့ဖြစ်တယ်ဆိုတာအကြောင်းလားကျိုးလားဒါပဲကိုယ့်အကူတိဖို့ပြောနေတာတော့ဒီကငဲကြည့်ကြည့်မနေနဲ့ကိုယ့်အကူဖြစ်အကျိုးကြီးဖြစ်တယ်ဘာဖြစ်တယ်ကာယကံဝိညာဉ်တော့လည်းမဖြစ်ဘူးလားဖြစ်ပါတယ်ကုသိုလ်အကုသိုလ်မဖြစ်ဘူးလားဖြစ်ပါတယ်ဗျာဖြစ်ရင်ဘာဝတ်ဖြစ်တယ်တော့ဘာဝတ်ဖြစ်ပါခင်ဗျာအဲ့ဒီဖြစ်တာကိုကြည့်အဲ့ရကထားရတယ်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာဘာဘူးလို့ဖြစ်တယ်တော့ဖြစ်တာပါခင်ဗျာအကြောင်းရှိလို့ဖြစ်တယ်ဟုတ်ကဲ့လားဖြစ်မဲ့ဆိုရင်ဘယ်လိုလဲနေတယ်တော့မျက်စိပဲပေါ်လာဥပါဒဏ်ကလေးလက်နာကကပြစ္ဆုတ်ပံလေးပေါ့အဲ့ဒါကာလက3ပါးဖြစ်မဲ့ဆိုရင်ဖြစ်မဲ့ဆိုရင်ဒါမဖြစ်သေးဘူးနော်ဖြစ်ရင်လည်းအဲ့ဒီဟာပါရတယ်အတိတ်နာကပြစ္ဆုတ်ပံမပါရဘူးလားပါရပါပါဘုရားဘယ်နှပါတော့သုံးပါပါဘုရားအဲ့မှတ်ထားရတယ်အတိတ်ကမရှိဘဲနဲ့ဖြစ်လို့ရသလားမရပါဘူးဘုရားအဲ့ဒါရောမှတ်ထားအောင်နော်ဖြစ်ပြီးဆိုရင်အတရောပါတယ်အတိတ်ပါလာလို့ရှိရင်ငါလည်းပါလာတယ်မဟုတ်ဘူးလားဟုတ်ပါဘူးမူလာတန်းကြောင့်ကနေကြဘူးလားအမှတ်မရဘူးလားအဲ့ဒါမူလာတန်းကြောင့်ကဟာရပါလေတော့ဒီလိုရှိပါဗျာအတိတ်ဆိုပါတော့ဘာသာပါဗျာဖြစ်တယ်ဆိုဘယ်လိုဖြစ်တာတော့ဖြစ်တယ်ဖြစ်တာဖြစ်တာဖြစ်တာဥပါဒံဖြစ်ငါဖြစ်နေကြောင်းသူကြောက်လို့သာဘာလို့ရောငါဖြစ်နေတာမရှိတာအရှိလို့အဲလို့အဲလို့ပြောမပြလို့ရှင်အဝိဇ္ဇာမှမသိဘူးအဝိဇ္ဇာကမရှိတာကြီးမသိရတာတွေသိတာတွေအဲအဝိဇ္ဇာခေါ်တယ်ကိုယ့်ကိုယ်ကိုယ်တိုင်ကြည့်ပါအခုနားကြားမယ်နားကြားပြီဘုသူကြောင့်ကြားရတော့ကြားကြားတာဘာဝတ်တုံးဘုသူကြောင့်ဖြစ်တယ်တော့အပ္ပယောဘုသူကြောင့်ဖြစ်ပါဗျာအာနားလေနားရတယ်ကန့်ကြောင့်ဖြစ်မဟုတ်လားနားကဘာဝတ်တုံးအဲကန့်ကြောင့်ပဲနားကြီးပေါ်ကဘုဘကဝူကြီးဒကမာကြီးတို့လားဟုတ်ပါပါဗျာ
တကမာကြီးတို့လာဆိုတာကအဲဥပါဒဏ်ထဲမှာငါမပါဘူးလားပါပါပါခင်ဗျာနာကပါဝေတော့ပါပါပါခင်ဗျာနာနာဆိုပါဝေတော့ပါပါပါခင်ဗျာအဲတဲ့ကြီးမပါဘူးလားပါပါခင်ဗျာပါရင်ပါဘူးဝေတော့ပြိတိတာပါပါခင်ဗျာအဲ့ဒီပြိတိတာဝေကဘယ်လိုတော့ဥပါဒဏ်အဲ့အဲ့လိုကိုကိုယ်ကများတာဖြစ်ရင်သိရင်မဖြစ်ဘူးမဖြစ်တော့နိဗ္ဗာန်ရောက်တာပေါ့မဟုတ်ဘူးလားဟုတ်ပါဘူးအခုဘာဖြစ်လို့ခင်မငါမသိငါဖြစ်ကြလားသူဖြစ်ကြတာကြီးနဲ့အဲ့လိုတရားကြီးနဲ့ဝိသိကိတာကြီးရှိနေတယ်ဝိသိကိတာမရှိဘူးဆိုရင်မငြိမ်းဘူးလားမငြိမ်းပါဘူးခင်ဗျာဝိသိကိတာကဘာဝတ်တော့ရှိနေပါဘူးခင်ဗျာသစ္စာဝတ်ကဘာဝတ်ဖြစ်ခြင်းရဲ့အကြောင်းတော့သစ္စာကဘာဝတ်ဖြစ်ခြင်းရောက်ပါလဲ။ကမ္မပါ။အဲ့လိုမသိဘဲနဲ့ရှောက်တော့ပြောတော့မသိကြီးဖြစ်နေမသိပြောကြီးဖြစ်နေတာပေါ့။ကံဆိုပဲဟာတော့ကာယကံ။ပြီးတော့ကုသိုလ်ကံ။ကုသိုလ်ကံအကုသိုလ်ကံတွေကဘယ်ရောက်တော့အကုသိုလ်ကံကဘယ်ရောက်တော့ဘယ်ရောက်ပါဗျာကုသိုလ်ကံကဘယ်ရောက်တော့ဘာမှမရှိဘူးဗျာဒေကမာကြီးတို့ရောက်တလားဟုတ်ပါဗျာဘယ်သူရောက်တော့ကုသိုလ်ကံကရောက်တာဘာမှမရှိဘူးဗျာအဲ့ဟိုမဲကြီးအောင်ဆွဲတာဘယ်သူဆွဲဆို30တဘုံကြီးလည်းမဆွဲဘူးလားဆွဲပါဗျာလဲတာကဘာဝတ်တော့သိတယ်ပါဘုရားလုတာကဘာဝတ်တော့သိတယ်ပါဘုရားရောက်တာကဘာဝတ်တော့သိတယ်ပါဘုရားဥပပတ္တိဘဝကြီးရောက်သွားတယ်ကဲဘုရုအပြစ်တင်နေတော့ဘုရုကြီးတော့ဝတ်တော်ပါဘုရားဘယ်မှာဆက်တော့သိတယ်ပါဘုရားအဲအတော့မှာဆက်တယ်မတည်ဘူးလားတည်သလားပြပါရဲ့ဗျာနေ့မှနေ့မှချုပ်ရှင်လို့ရတယ်ငါမှဖြစ်ပင်နဲ့ငါမှဖြစ်ပင်နဲ့ငါတော့ဘယ်လိုတော့ပြပါရဲ့ဒီကိုယ်ကောင်ကြီးကိုငါလို့ခေါ်ရပဲနှလုံးသွင်းမဟုတ်လားဖြစ်တာလည်းမျိုးနော်ဖြစ်ကြောင်းကဥပါဒာအဝိဇ္ဇာတဏဥပါဒာကိုကိုကိုကြည့်ဖြစ်ပြီးဆိုအဲအကြောင်းပါတာလေမဖြစ်ဘူးဆိုရင်ဘာပါတာအကြောင်းမရှိရင်ဘာဖြစ်သွားအဲ့ဒါဘာဖြစ်သွားလဲအကြောင်းရဲ့ဘာသစ္စာတော့အဲ့လိုကိုသစ္စာနဲ့လည်းဒီလိုပဲဒါကမာကြီးတို့မကြံလို့မရှာလို့ငါဆိုဘာတစ္ဆာလဲဖြစ်ပါဘူးခင်ဗျာဖြစ်ဖြစ်တယ်ဆိုဘာတစ္ဆာတော့ဖြစ်ပါဘူးခင်ဗျာကဲအဲ့ဒါနဲ့ငါနဲ့ဖြစ်တာတစ်ခုပဲရှိတယ်ငါမရှိဘူးလားဖြစ်သေးလားဖြစ်ပါဘူးခင်ဗျာငါဆိုဘလို့ခေါ်တော့ဥပါဒံပရိစ္ဆေသုံးပါးနဲ့ပြောပရိစ္ဆေသုံးပါးနဲ့ငဲကဟာတာပြောရွဲတယ်လို့မရှိဘူးမြတ်စွာဘုရားအဲ့ဒါသိလို့ပရိစ္ဆေသုံးပါးပတ်တာဘုရားရောဓမ္မပတ္တိသောမံပတ္တိပရိစ္ဆေသုံးပါးဆိုဘုရားဘုရားမြင်လို့တရားမြင်တော့လေဟုတ်ရှင်ရစ်တို့ပင်တော့နောက်ပါပြီခဏအင်းเอออะไรโลอะไรโลเอชื่อนี่โตไปเออนี่ก็กองลูกก็กองลูกโตไปสว่าจ้าด่าပြောด่าเนาะเออปฎิยะเบวะเยสออานาสรอกขันธ์เพ็ญตะเก๋หอกล่ะเออไอ้ลูกหานี่แหละติมาอ๋อมะขันธ์เพ็ญเนี่ยนิริตาဖြစ်ดีล่ะขันธ์เพ็ญน่ะก็บานิริตาโดโดดาเอออะดกาจิโลจ้าကျေတော့ဗာခမင်းရတယ်ပြောပြရတယ်ဟုတ်ကဲ့လားအဲ့ဒါကိုမင်းမပါဘူး
အာနာတွေဘာတွေပါတော့မုန်းကတ်တယ်ဟုတ်ကလားမုန်းရင်လည်းပြိဿသမှုပါပဲမမုန်းတော့ဘူးဆိုနိဗ္ဗာန်ရောက်တယ်လူထဲမှာရှိနေလဲတရားစွာဘယ်မှာရှိအဲအဲကိုယ့်ကိုယ်ကိုယ်မှာရှိတယ်တရားစွာကြားကျင်နေတာတရားကတကယ်သိရင်တော့ကြားကျင်နေရတာဘယ်လိုတော့သာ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 နားလေဥပကဘုရားကြားကျင်နေတော့ဘာတော့သာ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 အဲအဲ့ဒီကသာပြီးရတယ်ကြားကျင်လို့နားပြန်တယ်မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါတွေလည်းပြိဿသုံးဘုရားပြောတာကြားတာကဘယ်သူတော့ဘုရားကြားကျင်တာကဘယ်သူတော့ပြိဿသုံးဘုရားဘယ်ကြားတော့ဗာတိသာတော့ဘုရားဘုရားအဲ့လိုသစ္စာလေးပါသစ္စာသတုသစ္စာဝိညာဉ်မုတ်တော်ဆောစားသတုသစ္စာဝိညာဉ်မုတ်တော်သစ္စာလေးပါးမှလွတ်တော်သစ္စာလေးပါးမှလွတ်တော်သမောနာမတရားမိသည်သမောနာမတရားမိသည်နတ်ရှိမရှိနတ်ရှိမရှိအဲသစ္စာလေးပါးရေလည်းရတယ်ပရိသတ်သုံးခုပါလည်းရတယ်အဲ့ဒါတရားလည်းဖြစ်တယ်ဘုရားလည်းဖြစ်တယ်ဘုရားဘုရားရှင်အဲ့ဒီပရိသတ်သုံးခုပါကြီးချားလိုက်ဟုတ်ကဲ့လားဟုတ်ပါပါဘုရားသူအဲ့ဒါသိတာနဲ့ပဲဘုရားဖြစ်သွားတယ်ယောဓမ္မပတ္တိသောသံယောဓမ္မပတ္တိယောကျင်ပုဂ္ဂိုလ်သည်ယောကျင်ပုဂ္ဂိုလ်သည်ဓမ္မပရိသတ်သမုပ္ပါဒရားကိုဓမ္မပရိသတ်သမုပ္ပါဒရားကိုကြောင်းကျိုးတရားကိုကြောင်းကျိုးတရားကိုပတ္တိမြင်၏ပတ္တိမြင်၏သိမြင်၏ဘောကဲငါတွေမလုံနဲ့မေတ္တိမြင်လာဘယ်သူတော့အကျိုးပဲမဟုတ်လားအဲ့ဒီအကျိုးကိုငါမြင်တယ်ငါကံမကောင်းဘူးဟုတ်ကဲ့လားငါကံစိုးတယ်နဲ့လှုပ်တယ်မလှုပ်နဲ့ငါမရှိတော့ကံလည်းရှိသေးလားရှိပါဘူးခင်ဗျာအဲငါဆိုတာဘယ်သူတော့မတိတ်ဘူးဥပါဒံငါဆိုတာဥပါဒံသူဆိုတာဘယ်သူတော့ဥပါဒံခင်ဗျာအဲငါလည်းသူလည်းရှိရင်ဥပါဒံရှိတယ်ဥပါဒံရှိရင်ဘာရှိရောရှိပါဘူးခင်ဗျာကံရှိရင်ဘာရှိရောဝိပ္ပယရှင်ကဘာရှိရောအဲ့ဒီမျက်ကြည်နေနားတွေကိုကိလေသာမရှိဘူးဆိုရင်ဒကမာကြီးဘာဖြစ်တော့အရိယာဖြစ်တယ်ကိလေသာကမရှိပါကိလေသာကမရှိပါသူဟာအရိယာဖြစ်တဲ့ဒီသူဟာအရိယာဖြစ်တဲ့ဒီဒါသူရဝါအရိယာသာဝကောမကြဘူးလားမကြဘူးပါဘုရားသူရနဲ့ပဲအရိယာဖြစ်တယ်အတုကဝါအတုကဝါပြီးတော့ကောပုသုဇဏအဲမကြောက်ဘူးရင်ပုသုဇဏပြည့်ရတယ်ကြောက်ဥဒါနဲ့ကောပဲကိုကိုမဟာမူလားအန္တလားမဟာရေဗျာငါဆိုတာဘုသူတော်ဘုသာဗျာကဲလိုချင်တယ်ဆိုတာဘုသူတော်ဘုသာဗျာဗျာဟာဥပါဒအရင်ကတဏှာရှိတယ်ဘာကောင်းကြီးတော်ဘုသာဗျာလိုချင်တယ်ဘာကောင်းကြီးတော်ဘုသာအဲ့ဒီကောင်းကြီးလှုပ်ရှင်လာမဖြစ်ရှင်လာမဖြစ်ရှင်ဘူးလားဖြစ်ရှင်ပါဘုရားမဖြစ်ရင်ဘာဖြစ်နေလဲတော့အရိယာအဲဘာဟောသွားပြောဒီသွားပြောနဲ့ဘာမှမသိညာမှမသိကိုယ့်ကိုယ်ကအဲ့ဒီအဘွားလိုချင်တဲ့ကောင်းကြီးဖြစ်သလားဖြစ်ရဖြစ်ပါဦးလားကိုယ့်ကိုယ်ကိုခရီးဆိုင်ကိုယ့်ကိုယ်ကိုသာတော့ဣရတတန်တာမဲ့မဟုတ်ဘူးလားဘုရားဣရဒတန်တန်နဲ့တရားပဲမျက်စိကြီးကဘာကြီးတော့ဘုရားဘုရားဘာယုံတော့ဣဇတိကဣဇတိကဘယ်နှပါကြီးတော့ရောပြီပစ္စပတံဣဇတိကရူပန္နာမရကဲသင်းယူလေးကငါတို့တော့မဲ့နေတဲ့လူကပေါ်လေဒါမှမဟုတ်မျက်စီလေးနားလေးကအေးဒီကရုပ်ကဲမဟုတ်ဘူးလားမှန်ပါဗျာယူပါယုံတတ်တာယုံကဘာယုံတွေတော့မိမ့်ပါတတ်တာယုံပါဗျာဒါယူတယ်မိမ့်မလို့ရောက်ရည်ကဘာယုံတွေတော့မှန်ပါဗျာအဲအဲ့လိုမှသိရတယ်သိလို့ရှိကိလေသာကမဖြစ်ဘူး
ကမ္ဘာတကယ်မိမာကြီးမှတ်ပြီးဖြစ်တယ်တကယ်ယောက်ျားကြီးမှတ်ပြီးတော့ဖြစ်တာဣရိတာဆိုမရှိတာမြင်လားအဝိဇ္ဇာနဲ့ကတ္တာနဲ့ဟာအတူတူပဲအဝိဇ္ဇာတဏဝသိဏဆိုသောအဝိဇ္ဇာတဏဝသိဏကျွေးမူလာနည်းတဲ့ကျွေးမူလာနည်းအဲရေတော့မင်းနှစ်ပါးခေါ်တယ်ဟုတ်ကဲ့လားအဝိဇ္ဇာရှိရင်တဏရှိတယ်တဏရှိရင်အဝိဇ္ဇာရှိတယ်အဝိဇ္ဇာဆိုတာကမရှိတာကိုအရှိလောက်တာအဝိဇ္ဇာဆိုလိုက်သောမရှိတာကိုရှိလောက်တာအဝိဇ္ဇာပါမြည်လေကြောင်းကပြန်မလာဘူးမပူဘူးလားပူပါတယ်ခင်ဗျာမြည်လေဆိုတာပြိဿလုံးပါခဲရှိသလားမရှိပါဘူးခင်ဗျာကြောင်းတော့ရှိသလားမရှိပါဘူးခင်ဗျာပြန်မလာဘူးကလည်းရှိသလားမရှိပါဘူးခင်ဗျာဘယ်မှာရှိလုံးဥပါဒံဖြစ်ရင်တောကမရှိဘူးလားရှိပါတယ်ခင်ဗျာဥပါဒံကဘာကိလေသာတုံးဘာဝတုံးရှိပါဘူးခင်ဗျာတောကကဘာဝတုံးရှိပါတယ်ခင်ဗျာအဲကိလေသာကိလေသာကောဘာကောင်ကောရှိပါတယ်ခင်ဗျာအဲ့တော့မှကိုယ့်ကိုယ်ကိုအပြစ်ကြီးမြင်ပြီးတော့မီးရမရှိတော့စိတ်ထဲကမီးမရှိတော့ဘယ်လိုရောက်နေရောအဖွားကြီးတဲ့ဂရုစိုက်တဲ့ထဲမှာမီးတာမရှိနဲ့ဘယ်ရောက်နေတော့မရှိပါဘူးဗျာ။ဒါမီးမရှိရင်မူလားရှိရင်သလား။အာရှိရင်လားကဘာတစ္ဆာတော့မရှိပါဘူးဗျာ။အဲ့ဒါလို့တိတိသွားတယ်။တစ္ဆာရောတခါလဲတိသွားတယ်။တစ္ဆာလဲတိရောဒီကမာကြီးဘယ်ရောက်သွားတော့မရှိပါဘူးဗျာ။အဲအနိဗ္ဗာန်ကိုရောက်တာဘယ်တစ္ဆာတော့ရောတာပါဗျာ။မက္ကတေသာကြောင့်ရောက်တာမဟုတ်ဘူးလားအေးအဲ့လိုမက္ကတေသာသို့သို့ပြရတယ်သမာဓိဖြစ်ချီရမှာမြေဒီမာပฏิပဒါရောက်ရင်ယတ္တဗုဒ္ဓရောက်သွားတယ်မြေဒီမာပฏิပဒါမရောက်ရင်သမာဓိတ္တိသမာဓိကပါမရောက်ရင်ယတ္တဗုဒ္ဓမရောက်ဘူးဟုတ်တယ်မို့လားပါဗျာအဲပရိစ္ဆာနဲ့မက္ကနဲ့အဲ့လိုတွေ့ဒါကြောင့်သမုဒယဆိုတာမက္ကမရှိလို့ဟုတ်ကဲ့လားဒါကြောင့်သမာဓိသမာတက္ကပါသောပဲဒါကပွားရတဲ့ဟာဟုတ်ကဲ့လားအဲ့လိုပွားမှသမာကမ္မတာတွေသီလတွေရှိသွားတယ်ဆရာကောင်းကောင်းပြောတာဘယ်သူတုံးသမာဝါစာဘယ်သူတုံးသမာဝါစာကဘယ်သူတုံးမတိမပတိမနာပါခင်ဗျာပရိစ္ဆေသမုပ္ပါဒ်သမာဝါစာပါဒလားပါပါပါခင်ဗျာကုသိုလ်တွေပါရင်ပါမှာကုသိုလ်တွေလည်းမပါဘူးဟိုကမြေစီမပတိပဌာခင်ဗျာသမာဝါစာဖြစ်တယ်အဲ့ဒါမဲ့ရောက်မဲ့ဆိုတာကိလေသာတတ်တယ်မဲ့ညာခါခါတိုင်ကျင်းလို့ငြင်းရွေးဆိုတာအဲ့လိုဟာမျိုးခေါ်တာမတရားဖို့တရားသမဝါစာရောက်သွားကိုကိုကိုဂိဆိုင်ချဲကျင်သေးလားသေကျင်ပါဘုရားဆဲတာကဘာဆိုဘာဝါစာတော့သိတော့ပါဘုရားဘုရားမဆဲကျင်တာဘာဝါစာတော့သမဝါစာဘုရားဝင်းထဲမှာကဗျာပါဒကဘယ်မတော့မနောကဗျာပါဒကဘာဝစ်တော့မနောကံကြီးအဲ့လိုလေသိပါဘာတစ္ဆာတော့ဒုက္ခမတစ္ဆာပါဗျာအဲ့လိုကြည့်ကြည့်ရတယ်အဲ့ဒါပထမဆုံးဟိုကဝิญဉ်လို့ဝိနောက်လည်းကြည့်ပါဦးတရားမကြီးကကြည့်ရည်ကြည့်နေတာနောက်မှာအဲ့ဒါရက်တာနေပြီးတော့မြေကဇလုံးပြရလဲတော့မှာမျက်စိတော့နားတော့ဘာပွင့်တော့ဒုက္ခမတစ္ဆာပါဗျာအဲ့ဝိညာဉ်နဲ့ရုပ်တလိုင်းတာဖတ်တာဝေဒနာပဲတိတာကနာမ်တိတာကနာမ်အဲလူတွေကောင်တိသေးလားမတိပါဘူးခင်ဗျာမတိရင်ဘာကြီးတော့ဝိညာမတိရောဆိုမှပဲတိတာကနာတိတာကနာခိုင်နာကယုံခိုင်နာကယုံအဲ့လိုဆိုရင်လည်းအန်းသွားတယ်အစတော့ငါချပြလာခုအဲ့ဒါကျရင်တော်တော်အန်းနေ
ကိုကြည့်တာကဘယ်သူကကြည့်တယ်တော့ကြည့်တာကဘယ်သူတော့ဝိညာဉ်နာယုတ်ကဘာဝတ်တော့ဣဉ္ဇဏကဘာဝတ်တော့အဲ့ဒါကြည့်လိုက်ဣဉ္ဇဏနဲ့ကြည့်တာကိုပဲကြည့်တာကဘာသစ္စာတော့ဒုက္ခသစ္စာဣဉ္ဇဏကဘာသစ္စာတော့အဲ့ဒါကသင်ပေးတာတော့သိအောင်လုပ်တာနော်တရားဟောတာမဟုတ်ဘူးတရားဟောတာကမြတ်စွာဘုရားမှာတရားဟောတယ်သူကဟောရဲဟောတတ်တယ်တရားသင်တော်မှသိတာပေါ့ဟုတ်ကဲ့လားမှန်ပါဗျာမျက်စိကပါဘာဝတ်တုံးမှန်ပါဗျာမျက်စိကဘာကြောင့်ဖြစ်တဲ့တုံးမှန်ပါဗျာกายกังวิกังมโนกังกุโลกังอกุโลกังหมอล่ะกุโลกังอกุโลกังคือเบยยောက်ตรงกุโลกังก็เบยยောက်ตรงอกุโลกังก็เบยยောက်ตรงบาปุโลอกุโลกังขึ้นตรงกิเลสาเวหอดเด้อวิชชาမရှိတာကိုအရှိလုံးရင်ပါတော့ဘူးဝိညာဉ်ပါဗျာစိတ်ကူလဲဆိုတော့ဘာလို့ကူလုံးသိတာဘူးဗျာသိတဲ့သားဆိုဘယ်ဟာတော့မရှိတာဘူးဗျာအဲအဝိဇ္ဇာရောက်ကြွယ်မိမွယ်အဲ့ဒါဘာလို့တာတော့သိတာဘူးဗျာမရှိတာကိုအရှိလုံးရင်ပါတော့ဝိညာဉ်ပါဗျာအဝိဇ္ဇာပြီးရင်ပါတော့တဏှာတဏှာပြီးရင်ပါတော့ပါဗျာအဲ့ဒါကဘာဝတ်တုံးကိလေသာပါဗျာအဲကိလေသာဘွယ်မှန်းသိလို့ရှိရင်မပူဘူးကိုယ့်ကိုငါလုတ်တော့ပူတာပေါ့ဒါဥပါဒံဖြစ်သွားတာကိုယ့်ကိုဘာလုတ်တဲ့တော့ငါလုတ်ပါဗျာငါလုတ်ရင်ပရိစ္ဆေသူဘကဘာခေါ်တော့ဘာဥပါဒံတော့ပါဗျာဘာဥပါဒံတော့ဘာဥပါဒံဒိဋ္ဌုပါဒံတေထုပါဒံသောဇံဝိဉ္ဇဉ်ပါဒံအဲ့ဒါဘာလုပ်တဲ့တော့ငါလုပ်တယ်တေထုပါဒံဘယ်တဲ့ပါဘာဝတ်တဲ့ပါတော့ဝိဉ္ဇဉ်ပါဒံဘာသစ္စာတဲ့ပါတော့ဝိဉ္ဇဉ်ပါဒံအဲအဲ့လိုသစ္စာရဲ့ဝိက္ခေအဲ့လိုလားတွေးသစ္စာနဲ့ဝိက္ခာတွေးလိုက်ပါသစ္စာနဲ့ဝိက္ခာတွေးလိုက်ပါသူဟာဒုက္ခသိသတည်းသူဟာဒုက္ခသိသတည်းသမုဒိယလည်းသိသတည်းသမုဒိယလည်းသိသတည်းကဲဘွားတွေမဖြစ်တော့ဟုတ်ကလားမှန်ပါပါကဲခါလေးအင်းချင်းလို့အင်းချင်းမှလည်းမသိပါဘူးမျက်စီတွေသွားမလုံနဲ့မျက်စီကမြင်လို့ရှိရင်ဆင်းရဲတဲ့လူတွေမြင်ချမ်းသာတဲ့လူတွေမြင်ပဋိစ္စသမုပ္ပါဒ်တဲ့ဆင်းရဲတဲ့လူရှိသလားမရှိပါဘူးခင်ဗျာချမ်းသာတဲ့လူရောရှိသလားမရှိပါဘူးခင်ဗျာဘာတွေရှိသလဲဝိပါကဝဲမျက်စီတွေဟာမျက်စီတွေနားတွေကိုချမ်းသာတဲ့လူဆင်းရဲတဲ့လူနဲ့ဒီလိုတွားပါပညာတတ်တဲ့လူဒေါက်တာမတူဘယ်ဝါဆိုဘုဒ္ဓခေါ်တဲ့တော့ဝိပါကဝဲပါပါဘယ်တော့မှကြီးတော့တည်လားမတည်ပါဘူးတမကြီးကဒေါက်တာကြီးဆိုတော့ကံမကြွားဘူးလားကြွားတယ်လားမကြွားပါဘူးခင်ဗျာအဲမှကြွားပြီပေါ့တကယ်တော့ဒေါက်တာကြီးဟုတ်ကလားဟုတ်ပါဘူးခင်ဗျာ။ပါဝင်ကြည့်တော့ဘူးခင်ဗျာ။အဲ့လိုသိပါလို့ဆိုတာသစ္စာတော်မူပေါ်နဲ့သိအဲ့ဒါအဝိဇ္ဇာမရှိသောသံသိတာတော်မူပေါ်နဲ့သိအဝိဇ္ဇာမရှိလောကကြီးနဲ့သိလောကကြီးနဲ့သိအဝိဇ္ဇာရှိအဝိဇ္ဇာရှိဒါတကယ်တော့သက္ခုလောကီလို့ပါပြီးရလို့ပါသာသနာ့ကလောကနဲ့မရှိပါဘူးဟုတ်ကလားမှန်ပါပါခင်ဗျာအဲပိယယုတ်တရားယုတ်တွေဖြစ်သွားတယ်ဒါကြောင့်သက်ကုလောဘတရားတို့ငါချပေးထားတာမြင်လာကိုမြင်တဲ့အတိုင်းမနေနိုင်အောင်လို့မြင်တော့ဘာမှမဖြစ်ဘူးဘာမှဖြစ်တယ်သိရလားဤပဲမြင်ရဘာဖြစ်ကြလို့မြင်လို့ချင်းဘာဖြစ်ကြလို့ကြည့်လေသာဝရှိတာဩအဲ့ရအတဲ့ကြီးမြင်နေသောပြီးနေတာကိလေသာမရှိရင်နိဗ္ဗာန်ရောက်မြင်ပြီးတော့လိုချင်တာမဟုတ်လားအ
ဲ့လိုပဋိစ္စသမုပ္ပါဒ်ကိုအဲ့လိုသိချာသိရတယ်မြတ်စွာဘုရားကြီးကအဲ့လိုသိတာသမ္မတုမရိကိလေသာတွေတဏှာတွေမကုန်ဘူးလားကုန်ပါရဲ့ဗျာအဲဓမ္မကြီးကိုကုန်ရင်ဘယ်တော့မတော်ဘူးအဝိဇ္ဇာတွေသိတယ်ဆိုဘယ်သူတော်ဘူးဆိုသမာဓိရှိသိတယ်ဆိုဘယ်သူတော်သမာဓိရှိအဲ့တော့ငါသိတာဟိုသိတာငါသိတာဖြစ်သွားသေးတယ်သမထေတ္တိဆိုတော့ငါသိတာရှိသေးလားရှိပါဘူးခင်ဗျာအဲ့တော့မေဇိမပရိပရာကျမှာယထာမူကကြသွားတယ်မက်ညာပုံညာနဲ့လဲမေဇိမပရိပရာကရောက်သွားတာကြည့်ပြီလားမရှိဘူးပါခင်ဗျာဖခင်ကြီးရှိတော့ကအဲ့ဒီလိုအခုသာတယ်လို့မပေါ်သေးဘူးအဲ့ဒါကြီးလည်းဘူးဆိုင်အောင်မဟုတ်ဘူးလားမှန်ပါခင်ဗျာသူ့ခင်ဗျာတက်ပင်အောင်ကြီးထဲမှာဒကမာကြီးကအုတ်ကိုက်ထဲမှာအဲ့လိုပွားနေတယ်ဟိုကတက်ပင်အောင်ဓမ္မကြီးကအုတ်ခဲကြီးရဲ့အောင်ဓမ္မကြီးကဘယ်အောင်မှနေတော့ဘူးမကြွားဘူးလားကြွားသလားမကြွားပါဘူးခင်ဗျာဘုရားကဘယ်အောင်မှနေတော့ဘူးမကြွားပါဘူးခင်ဗျာအဲ့အဲ့ဒါလေးပွားနေတက်ပင်အောင်မှကြံလေပါတက်ပင်အောင်မှကြံလေပါတက်ပင်အောင်မှလို့နေပြီးတော့ကြံဟုတ်ကဲ့လားဟုတ်တယ်ကြီးပေါ်မှာအင်းကြီးတွေပေါ်မှာနေကြတော့ဘယ်မှာကြီးတွေစီရောက်သွားတာပေါ့နေရာလေးလွယ်မျက်စီတွေနားတွေကဘာဝတ်တော့သစ္စာတော်ပါဗျာဘာသစ္စာတော်မျက်စီနဲ့နားတွေကိုဖြစ်စေတတ်တာဘယ်သူတော့ကမ္မဝေကမ္မဝေကဘာသစ္စာတော့ဘုရားပါဘုရားတမှုရလည်းကုန်တယ်ဟုတ်ဘူးလားဝိပါကဝေနဲ့ကသူကတမှုရဟောပရိသတ်သုံးဘုကဘဒ္ဓမာနဲ့မျက်နဲ့ကြည့်ကြံတော့အနုရောမှာကြံလိုက်ပရိရောမှာကြံလိုက်မြတ်စွာဘုရားကအဲ့လိုနဲ့ဘုရားဖြစ်လာလားကြားတယ်ဆိုတော့ဘ누구ကကြားတာတော့သစ္စာတော်ပါဘုရားမြင်တယ်ဆိုတော့ဘ누구ကမြင်တယ်တော့သစ္စာတော်ပါဘုရားကြားကျင်လာကဘ누구ကကြားကျင်တယ်တော့သစ္စာတော်ပါဘုရားဘာဘူးလို့ကြားကျင်တယ်တော့ငါကြီးလို့ဘာဘူးလို့ကြားကျင်တယ်တော့ငါကြီးလို့ငါဆိုတာပဲဘာဝတ်တော့အဲငါမကြီးကိလေသာဝတ်ဖြစ်တော့ကြားကျင်လာတော့ဘောကိရိသာဝတ်တိဘောလက်တယ်မြင်တယ်လက်ကျင်တယ်ကြည့်ကျင်တယ်ကိရိသာဝတ်နဲ့ကမ္မဝတ်ဝိပါကဝတ်ဒါတွေဖြစ်နေတာဒါတွေကိုလူလောကကြီးလို့ခေါ်တော့အိုဓမ္မနုပဒနာကသက္ခုလောကေလို့အဲ့လိုခေါ်လိုက်တာဓမ္မစက်ရာကဟောသစ္စာ၄ပါးနဲ့သမုဒ္ဒယနဲ့ဒီလိုပတ်တယ်အဘသက်ကြလို့ခေါ်တယ်ပဋိစ္စသမုပ္ပါကလည်းလို့ဝိသက်ကြဟုတ်ဝိသက်ကြလို့ခေါ်တယ်ပဋိစ္စသမုပ္ပါကဘာသက်ကြဝိသက်ကြပါဘုရားဓမ္မသက်ကြကဘာသက်ကြဓမ္မသက်ကြပါဘုရားတရားသက်ကြကြီးသဘောသက်ကြကြီးဟုတ်ကဲ့လားကဲနဲ့နဲ့လားဓမ္မနုပဒနာကဘာလို့တော့တရားသဘောတွေကိုလိုက်ကြည့်တာမျက်စိဆိုလောကီလားလောကုတ္တရာလားသက္ကုလောကေတဲ့ဘာလဲခေါ်တော့သက္ကုလူတွေအဲ့တဲ့ခင်းဆောင်တဲ့ကလထိုင်တွေကဘာလဲတော့သက္ကုလောသက္ကုလည်းဘာလဲလောကကြီးမဟုတ်လားသက်လိုချင်လိုက်တာဟဲ့မရှိဘူးလားအထက်ဆိုင်တွေလည်းရောက်သွားတော့ရှိပါဘူးလိုချင်လိုက်တော့ဘာဝတ်ဖြစ်သွားတော့ဘာသစ္စာဖြစ်သွားတော့သစ္စာပြီးသွားရင်သမှုရသစ္စာလွယ်လွယ်လေးပဲရှင်းရှင်းမှသာကြောင့်ကြားလိုက်ရင်ဒီခါလေးတရားတွေကိုဒိဋ္ဌိလည်းမရှိဘူးဝိသိကိလလည်းမရှိဘူးကာမရာဂဟောအဝါလည်းမရှိအဘိဓါလည်းမရှိဘူးဗျာပါဒလည်းမရှိဘူးကုသကမာကြီးလည်းဗျာပါဒလည်းကျွတ်များသလားမများပါဘူးဗျာဗျာပါဒလည်းကျွတ်မများလို့ရှိရင်ဂဂရာကံဖြစ်တယ်
ญาบาตะတွေတွေ့များသလားမများပါဘူးခင်ဗျာအပိဋ္ဌာတွေတွေ့များသလားမများပါဘူးခင်ဗျာတွေ့များရင်ဘာတော့ပုဒ်တုစီလွတ်နေရင်ဘာတော့မရှိရင်ဘာတော့ญาบาตะအနာဂံဖြစ်တယ်တောင်ပြောမြောက်ပြောတွေကမသိဘဲနဲ့ဖြစ်သွားတယ်မှန်မှန်ပြောရတယ်ဓမ္မတမဝါစာဖြစ်တယ်အပြေလာတော့မမှန်ဖြေမဟုတ်ကဲ့လားအဲ့ဒါဘယ်ထဲမှာဖြစ်ဆုံးဆိုဒကမာကြီးတို့မျက်စီထဲမှာဖြစ်ဘာထဲမှာဖြစ်ကြတော့မျက်စီထဲမှာဖြစ်ပါဗျာမျက်စီထဲမှာပြာပါဒတွေမဖြစ်ဘူးလားဖြစ်ပါတယ်ဗျာကလေးလေးဟုတ်ရုပ်ရှင်ထဲမှာတခါလေကလေးလေးလိုက်ဆွဲတာဒကမာကြီးကားတိုက်သွားတယ်ကလေးလေးကငိုလို့မျက်စီထဲကကောလောကကြီးဖြစ်နေတယ်ဒါကြောင့်သက်ကူလောကေလို့မကြည့်ဘူးလားကြည့်ပါပါဘာတော့သက်ကူလောကုတ္တရာလို့လောက်ခါရမြင်လာကောမြင်လာမတ္တဆိုရင်အဲ့ဒီလောကုတ္တရာဖြစ်သွားတယ်မြင်လာမြတာဖြစ်လေပါမြင်လာမြတာဖြစ်လေပါလောကုတ္တရာဖြစ်တည်းလောကုတ္တရာဖြစ်တည်းဘယ်သူကဖြစ်သွားတော့ဝိပကြီးကလောကုတ္တရာဖြစ်သွားဘာလို့ဖြစ်တော့ဆိုကိလေသာမဖြစ်လို့ကိလေသာဝဲမဟုတ်လားမှန်ပါဗျာကြည့်ကြည့်ရကြည့်ယောက်ျားတွေရကြည့်မိန်းမတွေရကြည့်ကိုယ်စိတ်ထဲမှာမြေုံမြဖြစ်လာလို့ကြည့်ကြည့်တော့ကြည့်ဆောဆောင်ကြည့်တော့ကြည့်မြေငါမြဖြစ်လာလို့ကြည့်ကြည့်တော့ကြည့်ဆောဆောင်ကြည့်ဟဲ့အဲ့ဒါတရားရတာကြည့်တာကဘယ်သူကကြည့်တယ်တော့ဘုရားကဝတ်ကကြည့်တာကြည့်ကျင်တာကဘယ်သူတော့ကြည့်တယ်ဘုရားအဲ့တော့မြင်လာမြဆိုတော့ကိလေသာပါးနေတာကြည်ကျင်တာပါးနေတာအဲ့ဒါနဲ့ကိုနိဗ္ဗာန်ရောက်တာဓာတုပါးပါးကြီးရအဲ့လိုကြံတတ်တယ်ဒကာကြီးတို့ကအဲ့လိုမကြံတတ်ဘူးပြမပေါ်ဝိသုရိကြပါဆိုလို့ညာပြလို့အဲ့လိုကြံပေးရကြားတော့ကြားဘာဖြစ်တယ်လို့ကြားအဲ့အဲ့ဒါဆိုသိတရားကအဲ့ဒါဆိုဟာဒကမာကြီးတကောင်မမင်းတော့မထိုးသွင်းဘူးမထိုးသွင်းတော့အဲ့လိုမသိတာဖြစ်တာထိုးသွင်းရတယ်ဟုတ်ကဲ့လားမှန်ပါဗျာကြတော့ကြတော့တသင်းဆိုလာကြီးကြာဘသူတဲ့ဆိုနာမည်လည်းသိကုန်ပြီငါလည်းဖြစ်ချင်လိုက်တာဆိုပြီးတော့အဲမော်ဒယ်ကြီးကလည်းဖြစ်ချင်များပြီပြီးတော့အသက်ကကြီးသွားတော့မဖြစ်လိုက်ဘူးအဲ့ဒါမငိုဘူးလားလောကတွေဖြစ်ကုန်လေအဲ့ဒါလောကကတောကဖြစ်တယ်ဟုတ်ကဲ့လားလောကကဘာဖြစ်တာတော့လောကုတ္တရာကတောကဖြစ်သေးလားဖြစ်ပါပါဘုရားအဲ့ဒါကြည်တော်ကြည်မြေုံမြသာကြည်ဟုတ်ကဲ့လားဖြစ်ပါပါဘာဖြစ်တယ်လို့ပြီးသောတံဖြစ်ပါပါဘုရားဖြစ်ပါပါဘုရားအဲ့ဒါကြည်တယ်ကြည်တယ်ကောင်ဒါကြောင့်မေစီကဒေါကုတ္တရာမေစီကဒေါကုတ္တရာမိယယုတ်တတယုတ်ဤမပါမိယယုတ်တတယုတ်ဤမပါသိစေသာကနာနိရောဓမာနာနိရောဓတိသိစေသာကနာနိရောဓမာနာနိရောဓတိသက္ကုကရိညာနာကရဏီသက္ကုကရိညာနာကရဏီအရာဟောလည်းသင်္ချာရှိသည်အရာဟောလည်းသင်္ချာရှိသည်ဥပတ္တမယအဘိညာယဥပတ္တမယအဘိညာယသံဘောဓာယနိဗ္ဗာနာယသံဘောဓာယနိဗ္ဗာနာယသံဝတ္တတိသံဝတ္တတိအဲ့ဒါနဲ့ညီတာပဲမျက်စိကမြည်လေးလေးသွားပြီးတကယ်မြည်လို့မမှန်နဲ့နော်အဝိဇ္ဇာကမရှိတာကိုအရှိလုပ်တဲ့မြည်သောသောအဝိဇ္ဇာကမရှိတာကိုအရှိလုပ်တဲ့မြည်တမိတွေသမက်တွေရောဒီလားပဲအိမ်တွေရောဒီလားပဲအဲ့တော့အဝိဇ္ဇာမရှိလို့ရှိဒကမာကြီးနိဗ္ဗာန်ရောက်နေတယ်အဲ့လိုမှသိရမရှိတာကိုအရှိလုပ်တဲ့မြည်အရှိတာကိုအရှိလုပ်တဲ့မြည်အမည်ပဲပြန်လာလို့ရှိရင်တော့ပြောပါပြီဘာတိုက်တယ်ဟဲ့ညာတိုက်တယ်ဟဲ့ဆိုမှပြန်ဒီကောင်ပေါင်းလဲဖြစ်ကြရောမဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ခင်ဗျာဘာမှုလို့ဖြစ်သလုံးဖြစ်ပါဘူးဖြစ်ပါဘူးခင်ဗျာကြားလို့ဖြစ်ဘာမှုလို့ဖြစ်သလုံးကြားလို့ခင်ဗျာကြားတာကဘာဝတ်တော့ဖြစ်ပါဘူးခင်ဗျာအဲကြားတော့ကိလေသာမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအဲကြားတာနဲ့ကိလေသာနဲ့အဲ့ဒါလို့ဖြစ်တယ်မိလေကြောင်းကပြန်လာတယ်မပြောဘူးလားပြောသလားဖြစ်ပါတယ်ခင်ဗျာဘာဖြစ်တဲ့ဆိုရင်မစိုးရင်မူလားစိုးရင်လားမစိုးရင်ပါခင်ဗျာ
ကျွေးရင်လို့ရှိရင်လောကဓာတ်ကလွတ်သေးလားမလွတ်ပါဘူးခင်ဗျာလောကဓာတ်ကလွတ်အောင်နေရတယ်ဟုတ်ကဲ့လားမှန်ပါတယ်လောကဓာတ်ကမှလွတ်မှလောကုတ္တရာဖြစ်သွားတယ်ဘာဖြစ်သွားလောကုတ္တရာဖြစ်သွားတယ်လောကုတ္တရာဖြစ်သွားတယ်ကျွေးရင်လည်းသွားဘာစိတ်တုံးလောကုတ္တရာသောတာမဟုတ်လားအဲတက်တဲ့ဒေါသသူတို့ကကိုရိုက်တယ်တက်တယ်နဲ့တယ်ဆိုတာကထက်တဲ့ဒေါသခေါ်တယ်ငိုတယ်ပြုတ်တယ်ဆိုတာကကြောက်တဲ့ဒေါသကြောက်တာကလည်းဒေါသပဲအဲ့လိုလည်းမကြောက်လည်းမကြောက်နဲ့ဟုတ်ကလားမနဲ့လည်းမနဲ့နဲ့ပေါ့ဒါမှမျက်စိမှပြုတ်ပြတာဖြစ်သွားတယ်ဒါကြောင့်သက္ကုကရဏီခေါ်တယ်သက္ကုကရဏီနဲ့ညာနာကရဏီဖြစ်ရင်တရားရသွားတယ်ဥပသမဘိညာတံဖြစ်တယ်သက္ကုကရဏီသာဖြစ်လေပါသက္ကုကရဏီသာဖြစ်လေပါတရားရသူဖြစ်သည်တရားရသူဖြစ်သည်အဲ့ဒီမက်တိယမြင်တယ်လို့ပဲတရားလည်းအဲ့လိုမြင်သွားတာကိုသက္ကုကရဏီလို့ခေါ်တယ်မြင်အောင်ပြုတတ်တာဟုတ်ကဲ့လားမှန်ပါဗျာအေးအဲ့လိုဘယ်ယူဆိုင်နာဆိုတာပါဘာဝတုံမှန်ပါဗျာရကျင်လဲဆိုတာဘာဝတုံမှန်ပါဗျာမကြားရဘူးဆိုတော့ဒုက္ခမရောက်ဘူးလားရောက်ကြလားမရောက်ပါဘူးခင်ဗျာ။ဘာဘူးလို့ရောက်ကြတော့ဒုက္ခဖြစ်တယ်။အိနေတာဖြစ်သွားတယ်။ငါဖြစ်သွားတယ်။ငါမကြားရတော့ဘူး။ကြက်ကြီးတွေတက်တော့မစိုးရင်လားစိုးရင်လားစိုးရင်ပါခင်ဗျာ။အဲငါဖြစ်သွားတယ်။ငါဖြစ်သွားရင်ဘာဖြစ်နေတာတော့ဥပါဒါနာဥပါဒါနာအဝိဇ္ဇာကနာဥပါဒါဖြစ်သွားတယ်။အဲ့ဒါကြောင့်စိုးရင်လားအဲ့ဒီဥပါဒာမကြည့်ရင်တိုးရည်နေတာတိုးရည်ပါဗျာဥပါဒာကကြည့်နေတာဥပါဒာကကြည့်နေတာတိုးရည်နာကဟောကြည့်နေတာပါဗျာအဲအဲ့ဒါကြီးရောက်တော့ငရဲတော်ရောက်သွားရည်အဲ့ဒါနဲ့ပြီးမဟုတ်ဘူးလားဒါကြောင့်တိုးရည်နာလည်းမရှိနဲ့ဒါမှသူ့ဟာနဲ့သူ့သူ့ဟာနဲ့သူဖြစ်တယ်လို့အဲ့လိုမှတ်ထားတိုးရည်နာလည်းဝန်းနဲ့မထားနဲ့လောကဓာတ်နဲ့မထားနဲ့ဟုတ်ကလားဟုတ်ပါဗျာတခါလေဟန်နေလောကဓာတ်ဆိုမျက်စိကကွာစက္ကုလောကေဆိုမျက်စိကလောကပြနေတယ်ဒါကြောင့်စက္ကုကလောကုတ္တရာပြောင်းလို့ဟုတ်ကဲ့လားမှန်ပါဘူးစက္ကုကလောကုတ္တရာစက္ကုကလောကုတ္တရာဒီယယုတ်သာတယုတ်မပန်းဒီယယုတ်သာတယုတ်မပန်းအဲ့ဒါဆိုလောကုတ္တရာဖြစ်သွားအစ်ဒီရာတနာအစ်ဒီရာတနာနိလုဒ္ဓမာနာနိလုဒ္ဓတိနိလုဒ္ဓမာနာနိလုဒ္ဓတိမျက်စိကတနာချုပ်သွားကြည့်တော့ကြည့်ဘာဖြစ်တယ်လို့သိဘာဖြစ်တယ်လို့သိဘာမှမဖြစ်ဆိုရင်နိဗ္ဗာန်ရောက်သွားတာဒါမျက်စိကရောက်သွားတယ်နားကလည်းရောက်တယ်နှာခေါင်းကလည်းရောက်တယ်ရှင်းရှင်းကအကုန်ရောက်ရှင်ပစ္စယဘုရားဆိုမျက်စိနဲ့ရောက်သွားပြီးတော့ဉာဏ်ရောက်သွားမကြည့်တယ်ပိုက်ကွင်းကြီးနဲ့မမီဘူးလားမမီပါဘူးခင်ဗျာအောက်ကအစာတွေပြစ်ထားတယ်အဲ့ဒါကြည့်နေတာနဲ့ပဲပြစ္စည်းကဘုရားဖြစ်ပါလေ။လေတွေမှာပက်ကွင်းနဲ့မီသေးလားမမီပါဘူးခင်ဗျာ။လက်ကြီးတွေကပက်ကွင်းနဲ့မမီဘူးလားမမီပါဘူးခင်ဗျာ။ဘာဘူးလို့မီ။အတောင်တွေပါလေပါတယ်။ဒါမညီဘူးလားညီသလားမညီပါဘူးခင်ဗျာ။အက်ကွင်းမှာမညီဘူးလားမညီပါဘူးခင်ဗျာ။ဒကမာကြီးတော့ဘာကြီးလဲတော့လက်ကြီးလက်ကြီးလေဆိုပက်ကွင်းနဲ့ညီတယ်လေဆိုရင်ညီသေးလားညီပါဘူးခင်ဗျာမြတ်စွာဘုရားတို့မြင်လာပါလေမြင်တော့ညီပဲညီပါတယ်ခါအဲ့တော့ပက်ကွင်းနဲ့ညီသေးလားညီပါဘူးခင်ဗျာအဲ့ဒါနဲ့ပြည့်စုံကဘုရားဖြစ်သွားမညီနဲ့မညီနဲ့ဆိုတော့ဥပါဒါမရှိနဲ့ဆိုတာဆူလဲကြီးတဲ့အမြောင်လည်းမမြင်ဘူးလားမမြင်ပါဘူးခင်ဗျာဆူလဲကြီးတဲ့အိမ်အမြောင်ရတဲ့မောင်းမသွားဘူးလားမောင်းပါဘူးခင်ဗျာဆူလဲဆိုတာသိလားတော့လာမှဒီမှာနင်တို့မျိုးသေးရလူတွေမသိပါဘူးသူစူးလဲသွားသူ့ကတဲ့ကိုခုတ်ပြီးတော့လဲပေါ်ကျင်တာလုံးလုံးကြီးဒီစည်းပင်ကသူ့ကတဲ့အဲ့ဒါဟိုလှိမ့်နေတယ်ဟိုဟိုဘက်နဲ့ညီဒီတိုင်းနဲ့လည်းဒီဘက်နဲ့ညီဒကမာကြီးတို့စိတ်တယ်ဟိုဟာမင်းဟိုဟာလိုချင်သောဆံဟိုဟာမင်းဟိုဟာလိုချင်ဒီဟာမင်းဒီဟာလိုချင်ဒီဟာမင်းဒီဟာလိုချင်လိုချင်တာဘာနဲ့ညီတော့အာယုံမ
อายุงโกติมะกัญญีอายุงโกติมะกัญญีลุอิตันตยาลุอิตันตยาอายุงเนี่ยเสร็จเนี่ยตั้วๆญีเลยโอเคล่ะเออล่ะโยโลงเนี่ยชาไปได้อายุงมันไม่ดีกูอเปญมะกะบาเลยจีอายุงเนี่ยอเปญมะกะอตุนเนี่ยบาเลยจีเออล่ะกูงาหุไม่อยู่ล่ะเตียล่ะอเปญแม่ก็แหละกรรมาก็มูงามอยู่กรรมาก็มูงามอยู่ขอดูอปูกินตะดิขอดูอปูกินตะดิโหอายุงะโหไปกรรมาสิกะดีไปกรรมาวิบายงตัตตายง6อายุงวิบายงตัตตายง6อายุงขอดูโหไปกรรมขอดูโหไปกรรมยี่บายุตัตตายุโหไปขอมาจองญาติหน้านานเลยอกุมนะญาติหน้านานเลยอกุมนะชอบวาระชอบวาระขอจะดีเบกังขอจะดีเบกังกรรมะโหมูงามอยู่กรรมะโหมูงามอยู่ขอดูอปูเกณฑ์ตรีขอดูอปูเกณฑ์ตรีกรรมะกรรมะรู้ทั่วไปเบบูมาไม่มีเปลี่ยนแปลงหาเลยเหรอมีเลยตาเลยปัทานเลยก็หลุดาอยู่ก็ไม่ปูล่ะถูกครับเอ้ยบากรรมารงถูกครับปัทานเลยกาจริงกาก้าโหหลุขอตัวไปไม่ปูล่ะถูกครับเบกกันรงถูกครับกาบลูก็เหมือนกันรงญาติยาญาติยาบาเบกกันรงเบกกันครับเอ้ยล่ะก็งาไม่อยู่เว้ยนี่ล่ะငါဟာငါဥစ္စာတော့မယူပဲနေတာမယူရပဲဟာတော့ဥပါဒံဥပါဒံမရှိဘူးဆိုတော့ကာမုပါဒံဒိဋ္ဌုပါဒံမရှိဘူးလားရှိပါရဲ့အဲ့ဒီလိုကြည့်အောင်ကြံပရိစ္ဆေသမုပါဒံဒိဋ္ဌုပါဒံဖြစ်သွားတယ်ဥပါဒံလားတတိပုဟုတ်ကလားကံဖြစ်တော်မယ်ဆိုဥပါဒံတတိပုဥပါဒံမရှိရင်ကံမရှိဘူးဥပါဒံမရှိတာကသမုဒယမရှိတာကံမရှိတာကนิโรธาติอะไรนกูได้เนี่ยอ้างตัวเลยตันสารเดียวเล่จี้เลยโยมอ่ะโลจินตะละลุขินละละไม่รู้ล่ะไม่ทราบครับไปท้อละละไอ้ตัวละอย่าบาดคิดละไม่คิดละตั้วอย่างดาเล่กี้ใส่ตั้วอย่างดาปี้ดิจอละไม่รู้ล่ะครับเอ้ามันอย่าบาดเนี่ยอภิธรรมไม่คิดอย่างดาอนาคันเพี้ยนนี่ละเว้ยကြည့်တော့မဟုတ်ဘူးမျက်စိနဲ့ကြည့်တခါလဲတန့်လို့ရတော့တာပဲမျက်စိနဲ့သာမြင်လိုက်ပါမျက်စိနဲ့သာမြင်လိုက်ပါတန့်လို့လိုရင်ဖြစ်တည်းဒီလိုရင်ဖြစ်တည်းအဲ့မတန့်နဲ့ဟုတ်ကလားမျက်စိနဲ့မြင်တာမျက်စိကဘာဘူးပဲတော့ဘာဝတ်တော့လိုချင်တာကဘာဝတ်တော့အဲဒါကိုပြီးရရင်သာတရုံခေါ်တယ်ဘာခေါ်တော့ပြီးရရင်သာတရုံပါအဲ့ဒါမပါရဘူးတဲ့မျက်စိကလောကုတ္တရာမျက်စိကလောကုတ္တရာပြီးရရင်သာတရုံလည်းမပါပြီးရရင်သာတရုံလည်းမပါဣတိသာတနာဣတိသာတနာနိရောဓမာနနိရောဓတိနိရောဓမာနနိရောဓတိအဲမျက်စိကတဏမာရင်မပါလို့ဆိုရင်တဏချုပ်တယ်ဒါမျက်စိပြီးဆိုင်ရဖြစ်တယ်နာကြီးဆိုင်ရဖြစ်တယ်အဲ့လိုမှသာမျက်စိကြီးဆိုင်ပြီးကြည်နာကြီးဆိုင်နာထောင်မဟုတ်လားမှန်ပါဗျာဒါမှတမာတတိတွေဖြစ်မှာပေါ့ဘုရားမှာအဘိဓါတွေမဖြစ်တော့ဘူးအဘိဓါမဖြစ်ရင်ဘာမဖြစ်လို့သိလားသိရတာမဖြစ်ဘူးသိရတာမဖြစ်ရင်ဘာသိတာတော့นิโรธนามนิพพานังกิเลสฉุกตาโหขอเลยโอเคล่ะครับพะเตมมกะก็ทุกข์ก็ตนาตมุริยะบวรก็ไม่ชีวุล่ะใช่ครับพะตนาตมุริยะก็ตนาไม่ชีกันแก่นิโรธก็ไม่ชีวุล่ะใช่ครับพะเอตนาไม่ชีออกผู้สายนิสิกาผิดตนาญิกโหนิสิกาผิดตนาญิกโหမဖြစ်ပါရန်နိတိခံမဖြစ်ပါရန်နိတိခံနိဗ္ဗာန်ရောက်မည်သည်နိဗ္ဗာန်ရောက်မည်သည်အဲမျက်စိက
ကြည့်ရမှာဖြစ်ဘူးဆိုနိဗ္ဗာန်ရောက်တယ်ဟုတ်ကလားမပါဘူးလားစာသက္ကုလောကေသက္ကုလောကေဒိယရူပံသာတရူပံဒိယရူပံသာတရူပံဣတိသာတနာဣတိသာတနာနိရောဓမာနနိရောဓတိနိရောဓမာနနိရောဓတိအဲအဲ့ဒါနဲ့ဟောပရိစ္ဆေသုံးပါးနဲ့အတူတူပဲကဲ့တော်ရအောင်ဆိုသာဓုသာဓု